ရောဘာစေရနာပြတ်သွားစေသောကာယကံဝစီကံမနောကံဒါမျိုးတွေကိုရှောင်ရှားရမှာညာတော့အပြင်တော့လောကမှာကိုယ့်ကိုယ်နှိမ်ချပြီးတော့နေတတ်တဲ့သူတွေကိုလူတွေမေတ္တာတောင်းဝင်ကြတာပဲကိုယ့်ကိုယ်အမြဲတမ်းရိုးရှင်းစွာဖြင့်သာလောကကိုပြတတ်သောအေးစေသောတည်ငြိမ်သောရိုးရိုးကုတ်ကုတ်နေသောဒီလိုလူမျိုးကိုချစ်ကြတာနည်းနည်းလေးရှိတာနဲ့နည်းနည်းလေးပလွားနေတဲ့သူတွေကိုအမြင်ကတ်တာပဲအဲ့တော့ဘဝတည်းလာရကြတဲ့ဆိုသူများအမြင်ကတ်တဲ့ဘဝမျိုးလည်းမရောက်အောင်နေတတ်မှဖြစ်မယ်သူတစ်ပါးအမြင်ကတ်စေသောအပြုအမူသူတစ်ပါးအမြင်ကတ်စေသောအပြောအဆိုဒါရှောင်ရှားရမယ်နည်းနည်းလေးသိယုံတက်ယုံနဲ့ဆရာကြီးထားတာလုပ်လို့မရဘူးလောကမှာပညာရှိတွေအများကြီးပဲဒါကိုသဘောပေါက်ပါပညာရှိတွေကဲ့ရဲ့သွားလိမ့်မယ်ကိုယ့်ရဲ့မပြောတတ်မှုကိုယ့်ရဲ့အနေမကျစ်လစ်မှုအပြောမကျစ်လစ်မှုဟာပညာရှိတွေကဲ့ရဲ့စရာဖြစ်သွားတတ်တယ်အဲ့တော့ကိုယ်တိုင်သူမိုက်ဖြစ်လာပြီဆိုလို့ရှိရင်ကိုယ့်ဘဝခရီးဖြောင်ဖြူးမှာမဟုတ်တော့အစဉ်ပြေမှာမဟုတ်တော့ချောမွေ့မှာမဟုတ်တော့ဒီတော့ကိုပြုပြင်ရင်းဖြင့်ဘဝခရီးဆက်လျှောက်ရတယ်မှားရင်မှားမှန်လက်ခံရမယ်မှားနေရတာနဲ့ပညာမာနထောင်လွှားပြီးတော့ကိုမှန်တယ်ပဲဘူးခံနေလို့မရဘူးကိုအကျိုးပဲမှားတာကိုမှားရတာနဲ့လက်မခံတဲ့အခါကြလို့ရှိရင်ကိုယ်ပဲအကျိုးရုပ်သွားတာသူများအကျိုးမရုပ်ဘူးမာမှန်သေးသေးနဲ့ခေါင်းမာစွာနဲ့အမာလန်ကြီးဆက်ရှောင်းနေပျက်စီးမှာကိုယ်ပဲဒါကြောင့်မလို့ကိုယ်နဲ့ပတ်သက်၍တော်၎င်းတပါးသူတို့ရဲ့အပြုအမူကြောင့်တော်၎င်းလောကကြီးအညစ်အထေးတွေဖြစ်မသွားရအောင်လောကအကြီးတန်းမသွားရအောင်ကိုဆုံးမတဲ့တယ်ဒါကြောင့်ပညာတရားအမြဲတမ်းလိုအပ်နေတာပေါ့ဆင်ခြင်တော်တရားအမြဲရှိရကိုယ်တိုင်လူမိုက်ပြတ်သွားရင်ကိုယ်တိုင်ကိုလည်းကိုကယ်လို့မရတော့သလိုလောကကလည်းလူမိုက်တယောက်ကိုကယ်ဖို့ဆိုတာအင်မတန်ခက်တယ်ပညာမရှိယူဒိဋ္ဌိနဲ့ဇာတိမစစ်ကျင့်ညက်ဆိုဝါသူမိုက်များကတဏှာမဖြစ်ချစ်၍မရဆုံးမမနိုင်ပြတ်ခေါင်တိုင်၏လို့အဲဒီလိုပညာရှိတွေဆုံးမထားတာရှိတယ်လူမိုက်ဖြစ်လာပြီဆိုလို့ရှိရင်အယူကလည်းဖောက်ပြန်လာတာပဲပညာကမဲ့သူ့ရဲ့အမြင်သူ့ရဲ့အယူကလည်းမာယွင်ဖောက်ပြန်မျိုးရိုးစာတိကလည်းမကောင်းအကျင့်ကလည်းဆိုးဝါးတဲ့လူမိုက်ဘဝကိုများရောက်ခဲ့မယ်ဆိုရင်တနာလို့တော့မရဘူးတဲ့ချစ်လို့လည်းမရဘူးဆုံးမလို့လည်းမနိုင်ဘူးပြတ်တာမှအဆုံးစုံပျက်စီးတာပြတ်ခေါင်တိုင်တယ်တဲ့အဲ့တော့ကိုယ်နဲ့ပတ်သက်လို့သားသမီးဆိုတာတွေလည်းရှိကြမှာပဲတပည့်ဆိုတာလည်းရှိကြမှာပဲကိုမိသားစုအတွင်းမှာကိုအတိုင်းဝိုင်းထဲမှာပဲလေ့လာကြည့်လိုက်ရင်တွေ့မယ်ဆုံးမလို့မရတဲ့သူမိုက်ဆိုတာရှိတယ်အဲ့ဒီဆုံးမလို့မရတဲ့သူမိုက်တွေကိုလေ